အားလုံးပဲမင်္ဂလာပါအခုဗီဒီယိုကတက်တန်းလာရဲ့အနာဂတ်မြန်မာလေးစဉ်အသင်းတွေအတွက်အကျိုးရှိစေမယ့်လူငယ်ဘောလုံးကစားသမား၄ဦးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လက်ရှိမြန်မာလူ73အသင်းရဲ့ကစားသမားအစုအဖွဲ့ကိုတော့ရခိုင်ပြည်ပွဲတွေမှာပြည်သက်ကြီးအလုံးကဆွမ်းဆောင်ကြီးတွေကိုမျက်ဝါးထင်ထင်မြင်တွေ့ခဲ့ရပြီးဖြစ်ပါတယ်။ပြင်ဆင်မှုကြီးကြီးမားမားမပြုလုပ်ဘူးဆိုရင်လာမယ့်စီးကိန်းပြိုင်ပွဲမှာဘယ်လိုရလဒ်တွေဖြစ်လာမလဲဆိုတော့ကိုကြိုတင်ခန့်မှန်းလို့ရနိုင်ပါတယ်။အဲဒါကြောင့်လက်ရှိမြန်မာယူ23အသင်းအတွက်အကျိုးပြုခေါ်ယူနိုင်မဲ့အနာဂတ်အတွက်မျှော်လင့်ချက်ဖြစ်စေမဲ့မြန်မာနွယ်ဖွားကစားသမား၄ဦးစီရင်ကိုတင်ဆက်ပေးချင်တာဖြစ်ပါတယ်။အနာဂတ်မြန်မာလူရည်အသင်းကြီးအတွက်ခေါ်စီကင်းဝင်ရောက်ရှင်များမြန်မာယူ23အသင်းအတွက်အကျိုးရှိစေမဲ့မြန်မာနွယ်ဖွားကစားသမား၄ဦးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးပြပြသွားမယ့်ကစားသမားကတော့နော်ဝေထိပ်သီးကလပ်အော်အသင်းရဲ့ဂျူနီယာအသင်းမှာကန်နေတဲ့အသက်18နှစ်သားရှိသေးတဲ့ကွင်းလယ်ကစားသမားဂျော်နီတန်ရှင်းဖြစ်ပါတယ်။အသက်က18နှစ်ဖြစ်ပြီးတော့အသက်ငယ်ပေမဲ့လည်းနော်ဝေထိပ်တန်းကလပ်ရဲ့လူငယ်အသင်းမှာကစားနေပြီးတော့အော်စီနီယာအသင်းနဲ့လည်းပုံမှန်ခြေစမ်းပွဲတွေမှာကစားခွင့်ရနေပါတယ်။အဲ့ဒါကအမြင့်ဆုံးအဆင့်လေ့ကျင့်မှုတွေနဲ့ထိတွေ့နေရတာကိုပြသနေပြီးတော့နော်ဝေအသင်းကြီးတစ်သင်းရဲ့အလားလာကောင်းစင်းမှာလည်းပါဝင်နေတာကြောင့်မြန်မာယူ23အသင်းနဲ့မြန်မာလေးစင်းအသင်းရဲ့ကွင်းလယ်ကိုတက်ကြွလန်းဆန်းစေမဲ့ကစားသမားလေးတစ်ဦးဖြစ်ပါတယ်။နောက်ထပ်ပြောသွားမယ့်အနာဂတ်ကစားသမားလေးတစ်ဦးကတော့လက်ရှိမှာနော်ဝေစတိုတာတန်အသင်းတစ်သင်းမှာကန်နေပြီးတော့အသက်20သားရှိသေးတဲ့ကွင်းလယ်ကစားသမားဒါဟန်ဆန်တွေပဲဖြစ်ပါတယ်။အရင်ကနော်ဝေလီ3ကလပ်ရန်နာ FK အသင်းရဲ့အဓိကကစားသမားအဖြစ်ကစားခဲ့ပြီးတော့အသင်းကိုစတိုတာတန်ကနေပြီးတော့နော်ဝေလီ3အထိကိုတက်ရောက်နိုင်အောင်အဓိကပါဝင်ခဲ့သူဖြစ်ပါတယ်။သူ့ရဲ့အတွေ့အကြုံနဲ့ကစားဟန်ကမြန်မာယူ23အသင်းနဲ့အနာဂတ်မြန်မာလေးစင်းအသင်းကြီးအတွက်ကွင်းလယ်ကိုအားကောင်းစေမှာဖြစ်ပါတယ်။နောက်ထပ်အနာဂတ်မြန်မာလေးစင်းအသင်းအတွက်အလားအလာရှိတဲ့ကစားသမားလူငယ်ကစားသမားကောင်းလေးတစ်ယောက်ကတော့ဒိမတ်လီ3ကလပ် NF လိုင်ဆန်အသင်းမှာကစားနေတဲ့အသက်20သားရှိသေးတဲ့ဖွန်စမန်ဖြစ်ပါတယ်။ဖွန်စမန်ကတိုက်စစ်ကောကွင်းလယ်မှာပါကစားနိုင်တဲ့ကစားသမားတစ်ဦးဖြစ်ပါတယ်။အရာမောင်းကောင်းကောင်းနဲ့ဒိမက်လီမှာကိုသိန်းယူမှုတွေပြုလုပ်နေပြီးတော့မြန်မာလေးစင်အသင်းနဲ့မြန်မာယူ23အသင်းတိုက်စစ်ပိုင်းအင်အားဖြည့်တင်မှုတွေရဲ့အဖြစ်အလားအလာရှိပါတယ်။ဖွန်စမန်တယောက်ရဲ့အလားအလာကောင်းတွေကြောင့်ကမ္ဘာကျော်အားကစားပစ္စည်း brand ဖြစ်တဲ့ Adidas ကပင်စပွန်ဆာပေးထားတဲ့အတွက်ကြောင့်ဥရောပစံနှုန်းနဲ့ပြည့်မီတဲ့ကစားသမားတို့ဖြစ်ကြောင်းအလားအလာတွေကသက်သေပြနေပါတယ်။အနာဂတ်မြန်မာလေးစင်အသင်းအတွက်နောက်ထပ်လာရှိတဲ့ကစားသမားလေးတစ်ဦးကတော့ဂျပန် J1 ထိပ်သီးကလပ်မာချီတာအသင်းမှာ3နှစ်စာချုပ်နဲ့ကစားနေတဲ့အသက်22နှစ်ဝန်းကျင်ကိုသမားကောင်းစံများပဲဖြစ်ပါတယ်။ J1 အဆင့်မှာရှိတဲ့အသင်းကစာချုပ်ချုပ်ဆိုထားနိုင်တာကသူ့ရဲ့အလားအလာကိုဖော်ပြနေပါတယ်။လက်ရှိမှာတော့ပွဲထွက်ခွင့်မရသေးပေမဲ့ဂျပန်ထိပ်တန်းဘောလုံးပုံဝင်ခြင်းကစီကံတဲ့လေ့ကျင့်မှုတွေကမြန်မာလေးစင်အသင်းနဲ့အနာဂတ်မြန်မာယူ23အသင်းရဲ့ကိုသမနေရာကိုပို့ပြီးတော့စိတ်ချစေမှာဖြစ်ပါတယ်။2014တုန်းကလည်းမြန်မာလေယူစင်ယူ12အသင်းနဲ့အတူဂျပန်နိုင်ငံမှာပြိုင်ပွဲရှင်ပြိုင်မှုတွေအတွေ့အကြုံကောင်းတွေလည်းရှိခဲ့ပါတယ်။နောက်ထပ်အနာဂတ်မြန်မာလေယူစင်အသင်းအတွက်အလားအလာရှိတဲ့လူငယ်ကစားသမားတွေတူကတော့ Leicester City Academy မှာတက်ရောက်သင်ကြားခဲ့သူပေါ်တူဂီတတိယတန်းလီမှာကစားခဲ့မှုတဲ့သူကွင်းလယ်တောင်မှန်ကစားသမားသူရိန်ထုံးမှဖြစ်ပါတယ်။လက်ရှိမှာတော့သူရိန်ထုံးကိုမြန်မာယူ23အသင်းအတွက်ခေါ်ယူအားဖြစ်ထားတယ်လို့သိရှိရပါတယ်။စီးကိန်းပြိုင်ပွဲအတွက်ပြင်ဆင်နေတဲ့မြန်မာယူ23အသင်းကတိုက်စစ်ပိုင်းမှာအားနည်းနေတဲ့အတွက်ကြောင့်ပေါ်တူဂီတတိယတန်းကလပ်အသင်းမှာကစားခဲ့မှုတဲ့သူရိန်ထုံးကိုတိုက်စစ်မှုသူရိန်ထုံးကိုခေါ်ယူအားဖြစ်ထားတာပဲဖြစ်ပါတယ်။ကျွန်တော်တို့မြန်မာဘောလုံးချစ်ပရိသတ်တွေမျှော်လင့်ထားတာကအခုလိုမျိုးပြည်ပမှာကစားနေကြတဲ့ကစားသမားကောင်းတွေကိုနိုင်ငံလေယူစင်အသင်းနဲ့တက်တန်းလိုက်အသင်းတွေမှာခေါ်ယူအသုံးပြုဖို့ပဲဖြစ်ပါတယ်။ပြည်ပမှာတော့ကစားနေတဲ့မြန်မာပြည်ဖွာတိုင်းဒေသကစားသမားတွေကိုမြန်မာလေယူစင်အသင်းနဲ့တက်တန်းလိုက်အသင်းတွေအတွက်ခေါ်ယူအသုံးပြုနိုင်မယ်လို့ကျွန်တော်တို့မြန်မာဘောလုံးချစ်ပရိသတ်တွေကမျှော်လင့်တောင်းတနေကြပါတယ်။အခုလိုဘောလုံးအားကစားအကြောင်းအရာလေးတွေတင်ဆက်မှုလေးတွေကိုချန်နယ်တဲ့ဆိုရင် subscribe လိုက်အောင်ကောင်းပါလေးပြုလုပ်ထားပေးခဲ့ကြပါနောက်ထပ်အခုလိုတင်ဆက်မှုတွေမှာပြန်လည်ဆုံလေးကြပါမယ်အားလုံးကျေးဇူးများတင်ပါတယ်